တန်ခွေးလိုအရာကိုဆွဲယူပြီးအိုင်ထဲကရေဖြင့်ဆေးလိုက်သည်ထိုအရာသည်တန်ခွေးမဟုတ်ဘဲဝိမဲ့သောအယောင်ဖြင့်ရှေးဟောင်းရွှေချေချင်းကြီးဖြစ်နေသည်စာဖတ်ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့စာအုပ်လေးကတော့ဆရာမကြီးမဝင်းမြင့်ရေးသားခဲ့တဲ့ရေးပြအိုင်မဇလန်းများလို့အမည်ရပါတယ်ရှင်ဒီရေးပြအိုင်မဇလန်းများစာအုပ်လေးမှာဆရာမကြီးကသိပ္ပံပညာနဲ့လက်လန်းမမီတဲ့ထူးဆန်းအံ့ဖွယ်ဖြစ်ပျက်ဇလန်းလေးတွေကိုဇလန်းအတူလေးတွေနဲ့တရုပ်ဖော်ရေးဖွဲ့ထားတာဖြစ်ပါတယ်ရှင်ပထမအဦးဆုံးဇလန်းလေးကတော့ရေးပြအိုင်မသူတော်စင်နားဆင်ပေးကြပါအောင်ရှင်ရွာကလေးကရှေ့ရခင်ကအကြီးကျယ်စီကားခဲ့မှုကြောင့်ကိုအိုမင်းနေပြီးဖြစ်သည့်ကြီးမားခံရသောဖုံးတော်ကြီးကြောင့်ကျွန်းသားတိုင်လုံးကြီးများဖြင့်စောက်ထားခဲ့စေကမူရိုင်နဲ့နေပြီးဖြစ်သည့်ဇရက်ကြီးတို့ကအသက်သေးခံ၍သာရှေ့ရခင်ကရွာကြီးတရွာဖြစ်ခဲ့မှုကြောင့်ကိုကျောင်းဆရာမလေးမက်ခင်ရွှေကစဉ်းစားယူရသည်ယခုမက်ခင်ရွှေမျက်မြင်တွင်ကမူလာတန်းကျောင်းလေးတစ်ကျောင်းဖွင့်နိုင်ရုံမျှသာအသင့်အင်ဂျီရှိသောရွာတရွာမျှသာဖြစ်နေသည်မက်ခင်ရွှေကမိဘဆွေမျိုးအားကိုးစရာအထောက်အခန်းကင်းမဲ့ရှာသူဖြစ်သည့်အလျောက်အခြေခံပညာအထက်တန်းကိုဂုဏ်ထူးနှစ်ခုဖြင့်အောင်မြင်ရန်ဖြစ်ညီအောင်စ조사လာခဲ့ရရှာသည်အောင်မြင်ပါတော့လဲတက္ကသိုလ်နယ်မြေကိုအနားတည်ရန်စိတ်ပင်မကူးဝင့်သည့်အခြေအနေကြောင့်ဆရာဖြစ်သင်တန်းလျှောက်ခါသင်တန်းတက်ခဲ့ရသည်မူလာတန်းပြဆရာမလက်မှတ်ရသောအခါဤရွာကလေးသို့တာဝန်ထမ်းဆောင်ရန်အမိန့်ကြားခဲ့သည်ရွာကလေးကသွားလန်းလာလန်းအတွက်အလွန်အမင်းခက်ခဲခြင်းကမဖြစ်ပေမြို့ကြီးပြကြီးနှင့်တော့အတန်ငယ်ကွာလှမ်းသည်ဟိုးတစ်ချိန်ကတော့တိတ်စီကားခဲ့တဲ့ရွာကြီးပါပဲအဲ့ဒီအချိန်ကမော်တော်ကားလမ်းကရွာဘေးနားကပ်နေတော့စီကားခဲ့တာပေါ့အလဲတန်းကျောင်းတော်ရှိခဲ့ဘူးတယ်စစ်ပြီးဒီဘက်ခေတ်မှာတော့အဲ့ဒီမော်တော်ကားလမ်းကိုမသုံးတော့ပဲအခုလမ်းအသစ်ဖောက်ထားတာကိုပဲအစိုးရကသုံးတော့ရွာလဲအလိုလိုကောပြီးတွေ့ချောက်သွားရတယ်လေအလဲတန်းကျောင်းပြက်ပြီးမူလာတန်းကျောင်းတော့မှအနိုင်ကြံရစ်တာလားဒါပေမဲ့ရွာကလေးကတော့ตายရပါတယ်တူမကြီးကထူးထူးဆန်းဆန်းအဖြစ်အပျက်တွေသိခြင်းကြားနာခြင်းမှတ်သားခြင်းနဲ့ဝါသနာပါသူဆိုတော့ဒီရွာကလေးနဲ့အန်ကိုက်ပေါ့အခုခေတ်လူငယ်တွေကိုမယုံရင်ပုံမြင်မှတ်လို့ပြောရမယ်အဖြစ်အပျက်ထူးထူးဆန်းဆန်းလေးတွေရှိတယ်ကွယ်မခင်ရွှေအမှုတန်းတာဝန်ယူရမည့်ရွာကလေးမှာမွေးရာဇာတိဖြစ်ပြီးယခုမြို့ပေါ်မှာပညာရေးဌာနအရာရှိဖြစ်နေသူပုဂ္ဂိုလ်ကြီးကမခင်ရွှေစိတ်မပြတ်အားမငယ်ရန်စိတ်ဝင်စားစရာစကားဖြင့်အားပေးမြင့်သိမ့်သည်ရွာကလေးနာမည်ရေးပြအိုင်ဟုသိရသည့်အချိန်ကရွာနာမည်လေးကအေးချမ်းလိုက်တာဟုမခင်ရွှေပြောမိသည်ယခုရေးပြအိုင်ရွာကလေးသို့မူလာတန်းကျောင်းဆရာမအဖြစ်မခင်ရွှေရောက်လာပြီးဖြစ်၏သဘောကောင်းသောရွာသူရွာသားတွေကစီစဉ်ပေးချက်အရာရွာဦးထိပ်ဖုံးတော်ကြီးကျောင်းနှင့်အမလန်မကန်ခြံကျဲကြီးမှာရှေးဆန်ဆောက်ထားသည့်တစ်သားအိမ်တစ်အိမ်မှာမခင်ရွှေနေထိုင်ရသည်အိမ်ကဟောင်းနွမ်းတော်လဲခိုင်ခန့်လုံးကျုံသည်အိမ်သူအိမ်သားများမရှိချေအသက်80ကျော်နေပြီဖြစ်သည့်အမေအိုတယောက်နှင့်အသက်50ကျော်နေပြီဖြစ်သည့်သူသမီးတက်ကြီးရွယ်အိုသားမိ2ယောက်သာရှိသည်အမေကြီးကမုတ်ဆိုးမသမီးကအပြိုကြီးဖြစ်သည်ဤသားမိအခြေအနေကအိုမင်းမစွမ်းအရွယ်ဖြစ်တော်လဲကျွေးမိကင်းဖြင့်သားမိ2ယောက်ထမင်းတဝမ်းကိုအေးလူစားနိုင်သောအခြေအနေရှိသည်ဟုမခင်ရွှေအကဲခတ်မိသည်မခင်ရွှေကအမေကြီးကိုဖွားဖွားဟုခေါ်ပြီးသမီးကိုအမေဟုခေါ်သောအခါအဖွားကြီးသားမိ2ယောက်လုံးကျေနပ်ကြသည်မိဘဆွေမျိုးကင်းမဲ့ရှာ၍လိမ္မာတိမ်မွေသောမခင်ရွှေကိုသားမိ2ယောက်လုံးကအချစ်ကြသည်မခင်ရွှေကရွာမှအခလေးတွေ၏ပညာရေးကိုစေတနာထက်သန်စွာဖြင့်စီဆောင်ရွက်နေရခြင်းကြောင့်မယုံရင်ပုံမြင်မှတ်လို့ပြောရမယ်ထူးထူးဆန်းဆန်းအဖြစ်လေးရှိတဲ့ကွယ်ဟူသောပညာရေးအရာရှိပြောလိုက်သည့်စကားကိုပင်စိတ်မဝင်စားအားမလေ့လာအားနိုင်သေးပေဤရွာကလေးသို့မခင်ရွှေရောက်လာခဲ့သည်မှာ6လကျော်အချိန်သို့တိုင်လေပြီဝတန်ရာသည်ပြောင်းကြွ၍ခေမနတွင်ရှင်းလင်းသည်တွင်မြောက်ပြန်လေးညင်းကငွေနှင်းမုံတွေဖွေးဖြင့်အေးဓာတ်ကိုထပ်လောင်းလာသောအခါတောရိပ်တောင်ရိပ်ဖြင့်မိုင်းညွန့်ရှိသောရေးပြအိုင်ရွာကလေးသည်စိတ်အေးအောင်ပင်ချမ်းလာသည်ဤမြချမ်းအေးလာသည့်အချိန်ဝဲဖွားဖွားနှင့်အမေသည်မွေးကြိုင်သောပန်းတွေနန့်သားတွေဖျောင်းနိုင်တွေကိုရှေ့ခေတ်သုံးဘဲဥပုံတရံကျေးဖြင့်သုံးလောင်းထားသည့်မနောလင်မန်းကြီးတဲ့သို့တယိုတသေးထဲ့နေကြသည်
အချိန်ကနနက်9 နာရီဖြစ်၏စောင်းရာသီမှာဤအချိန်သည်အလင်းရောင်လုံလောက်အောင်မရသေးပေအမောင်ကလွှမ်းမိုးနေစေပင်ဖြစ်သည်ဖွားဖွားနဲ့အမေဘုန်းကြီးကျောင်းသွားမလို့လားအိမ်ပြင်ထွက်မိအတွက်အနှွေးတဲ့ဝိညနေတုပ်ပဝါဥကောင်းပတ်ထားကြသည့်အဖွားကြီးသားအမိကိုအိယာမှစောစောထားလေရှိသည့်မခင်ရွှေကမေးသည်ဘုန်းတော်ကြီးကျောင်းကိုမဟုတ်ဘူးဆရာမလေးရဲ့တားကိုသွားပူဇော်မလို့အမေကြီးကပြောရင်ကျေးလင်မန်းကိုယူကာဥကောင်းထက်အရွက်ရန်အားထုတ်နေသောအခါသမီးဖြစ်သူကအမေမရွက်နဲ့ကျမရွက်မယ်မောင်လေးကိုပူဇော်ဖို့သွားရင်ကျမရွက်နေကြပါအမေဟုဆိုပြီးလင်မန်းကိုပြန်ယူသည်ဖွားဖွားသားကသာသနာပေါင်းမှလားသူတို့သားမိစကားကိုကြားရသောမခင်ရွှေကအပူဇော်ခံပြီးသူတို့မောင်သူတို့သားသည်သင်္ကန်းဝတ်နေသူယဟန်တန်ကဖြစ်မိဟုတွေးပြီးမေးလိုက်ခြင်းဖြစ်သည်မဟုတ်ရပါဘူးဆရာမလေးရဲ့သာသနာပေါင်းမဝင်ခဲ့ရပေမဲ့အပူဇော်ခံထိုက်အောင်မြင့်မြတ်လို့သွားပူဇော်မှာပါအမေကြီးကဖြေသည်အပူဇော်ခံထိုက်အောင်မြင့်မြတ်လို့အမေကြီးစကားအတိုင်းမခင်ရွှေကတိုးတိုးရွတ်လိုက်သည်မြည်သည့်အတွက်အပူဇော်ခံထိုက်ကြောင်းကိုမခင်ရွှေနားမလည်နိုင်ပေသူတို့သားမိအပြောအတိုင်းဆိုတော့သူတို့သားသူတို့မောင်သည်ယဟန်တန်ကမဟုတ်ကြောင်းကသိကြနေသည်ထို့သို့ဖြစ်လျင်လူသူတော်လားယောဂီဝိ၍တရားအားထုတ်နေသလားအတိတ်ထံဝင်ဂူအောင်နေလေသလားဟုမခင်ရွှေအမျိုးမျိုးတွေးနေသည်မခင်ရွှေတွေးနေစဉ်းစားနေသောအမှုအရာကိုအဖွားကြီးသားအမိနှစ်ယောက်စလုံးကအမြင်သည်ထိုအခါတိမ်တဲ့အနေကြ၍ခင်မင်းရင်းနှီးနေပြီဖြစ်သည်ဖြင့်မခင်ရွှေကိုသူတို့နှင့်လိုက်လို့ကလိုက်နိုင်ကြောင်းပြောပြီးခေါ်သည်သိကျင်နေသောမခင်ရွှေကလည်းနှစ်ခါမခေါ်ရပေကြပြားကတိအနှွေးရထပ်ဝဲလာ၏ဖွားဖွားနဲ့အမေကလူကြီးတွေပဲကိုလွတ်လက်လွတ်လိုက်ပါကျမကလူငယ်တန်တုံးမြန်တုံးဆိုတော့ကျင်းလင်မန်းကိုကျမရွက်ခဲ့ပါမယ်ဖွားဖွားမခင်ရွှေကပြောပြီးခြေမြန်လက်မြန်ဖြင့်ကျင်းလင်မန်းကိုကောက်ရွက်လိုက်သည်သူတို့အိမ်ကထွက်လာခြင်းဝဲ9 နာရီခွဲပြီးနေပြီသူတို့ရွာပြင်ရောက်သောအချိန်တွင်6 နာရီထိုးနေလေပြီနန်းနန်းအလင်းရောင်ကအရှိမိုးကောင်းကင်ဝဲဖြာထွက်နေရောမဟန်ပြင်၍အတန်ငယ်လင်းနေလေပြီမြောက်လေတွေ့နှင်းဖွေးဖွေးမှအေးချမ်းချမ်းဖြင့်ရွာပြင်ကြောက်လာခဲ့သောမခင်ရွှေသည်ဤလိုအချိန်မှာတကြိမ်မှရွာအပြင်မထွက်ခဲ့သည့်အလျောက်တာယာကြည်နူးဝဲသောရှုခင်းသည်၎င်းတာယာစွာမြည်ကျွေးနေသောငှက်တို့၏အတန်သည်၎င်းမျက်လုံးထဲမှရောနားထဲမှပါအသိအဆန်းဖြစ်ကာကြည်မဝအကြမဝဖြစ်နေသည်ချွမြော်ခင်းနှင့်ငှက်တန်ကိုစိတ်ဝင်စားရင်းကျင်းလင်မန်းကိုရွက်ခါအဖွားကြီးနှစ်ယောက်နောက်မှလိုက်လာသောမခင်ရွှေသည်လင်းသည်ထက်လင်းလာသောနေရောင်ဖြင့်သူတို့သွားနေသောနေရာသည်ရွာမှအတန်ငယ်ကွာဝေးသောတောင်ကုန်းမြင်လေးစီသို့ဥတီသွားနေကြောင်းသိလာရသည်အဖွားကြီးသားမိကစကားတခေါမှမပြောကြကြအရွယ်နှင့်မလိုက်အောင်ခြေလှမ်းတွတ်တွတ်လှမ်းနေကြသည်ရောက်လိုသောဇောကလည်းစောင်းနေဟန်တူသည်မကြာမီတောင်ကုန်းကလေးသို့ရောက်လာကြသည်တောင်ကုန်းကလေးကပြောလောက်အောင်မမြင်ပေမခင်ရွှေစိတ်ထင်ပေတရာမျှသာမြင့်သည့်တောင်ကုန်းကလေးဖြစ်သည်တောင်ကုန်းထိပ်သို့တက်သည့်လမ်းကလေးအတိုင်းအဖွားကြီးသားအမိတက်သွားသည့်နောက်ကအမခင်ရွှေလိုက်သွားသည်တောင်ကုန်းလေးထိပ်တွင်ကမြင်းကြီးကွက်လက်ကလေးဖြစ်သည်ထိုနေရာသို့ရောက်သောအခါမခင်ရွှေများစွာအံ့အားသင့်မိသည်သူထင်လာခဲ့သည်ကဤတောင်ကုန်းကလေးထိပ်တွင်သူတော်စင်တူနေထိုင်ရာကျောင်းသင်ခန်းလေးတစ်ခုခုရှိပေဤကျောင်းသင်ခန်းထဲဝယ်တည်ငြိမ်သောတမာတိဖြင့်တရားထိုင်နေမည်အဖွားကြီးနှစ်ယောက်၏သားမောင်သူတော်စင်တပားကိုတွေ့ရလိမ့်မည်ဟုသူထင်ခဲ့၏ယခုတွေ့ရသည်ကမခင်ရွှေအထင်နှင့်အမြင်ပါစင်အောင်လွဲနေသည်တောင်ကုန်းထိပ်မြေကွက်ကလေးသည်ကမကြာခဏလှဲကျင်းတုတ်တင်ထားဟန်တူသည်မြက်ပင်ငယ်လေးရှိသည်ကလွဲပြီးအမိုက်မရှိချေတောင်ကုန်းထိပ်ပေါ်တွင်ကနှစ်ပရိစေရအကြာညောင်းရှည်လျားလာပြီးပြစ်ဟန်တူသည့်စကဝါပင်ကြီးတစ်ပင်ရှိသည်ပင်စီအစိုးတစ်ပတ်ခန့်ရှိပြီးကြီးမားသောမြစ်ပြင်းကြီးများမှာလူတစ်ယောက်ကောင်းကောင်းပုံခုနိုင်အောင်ကြီးမားနေလေပြီထိုစကဝါပင်ကြီး၏အကိုင်းအခန့်များအုပ်ဆိုင်နေသည့်အေးမြသောအရေးဝဲရုပ်ကလတ်တစ်ခုကိုတိုးမိထားသည့်ဂူတကူကရှိနေသည်ဂူဆိုတော့လဲတာမန်ဂူဖြစ်ယုံမျှအလုပ်ထားခြင်းမဟုတ်ပေကြောက်တုံးများဖြင့်ခိုင်ခန့်မြဲမြံစွာပြုလုပ်ထားသောဂူဖြစ်သည်ထိုဂူကိုမြင်လိုက်လျင်မခင်ရွှေအဖို့မြည်တို့မျှအခြေမပေါ်နားမလည်နိုင်ဖြစ်ရသည်ဂူကားခံညာပါသည်သို့သောဂူ၏အရွယ်တရံပမာဏကအသက်9 နှစ်အရွယ်ကလေးငယ်၏ရုပ်တရံတိုးမိသည့်အနေအထားပမာဏမျှသာရှိပြီးဆရာမလေးရဲ့ဖွားဖွားပူဇော်ဖို့လာတဲ့သားဆိုတာဒီကူထဲမှာပေါ့ဟူသောအမေကြီး၏စကားကိုဟုတ်တယ်ဆရာမလေးအမေမောင်လေးရဲ့ကူပေါ့
အမေတို့သားမိနှစ်ယောက်မောင်လေးဆုံးတဲ့နေ့မှာမပြတ်မကွက်လာပြီးပူဇော်ကြတယ်လို့တမီးဖြစ်သူကထောက်ခံပြောဆိုတယ်မခင်ရွှေကအတိတ်ဘယ်ကိုလုံးဝနားမလဲနိုင်တော့လဲခရီးရောက်မဆိုင်မင်းမြတ်၍မသိလျော်သေးသည်တကြောင်အဖွားကြီးသားမိပူဇော်ခြင်းအမှုပြီးမှအေးဆေးဆေးမေးတော့မယ်ဟုစိတ်ကူးမိ၍တကြောင်ဘာမှပြန်မပြောသေးပဲဥကောင်းပေါ်ရွက်လာသည့်ကျေးလည်မန်းကိုအသာအရာချပေးလိုက်သည်အဖွားကြီးသားမိကဂူပေါ်တွင်တင်ရှိနေသောပုံပုံများကိုသူတို့ဥကောင်းပေါ်မှပတ်လာသောမျက်နှာတုပ်ပဝါဖြင့်တုတ်တင်နေစေမှာမခင်ရွှေကဂူပတ်လည်မှာတန့်ရှင်းစေရန်ကူညီလှုပ်ဆောင်ပေးသည်ဂူကပြောလောက်အောင်ညစ်ပတ်ပေးခြင်းမရှိပေယူဆောင်လာသောအမွှေးနံ့သားများကိုဂူပေါ်မှပတ်ဖြန်းခြင်းပန်းမွင့်ပန်းကုံပန်းခိုင်များကိုဂူပေါ်မှတင်ခြင်းဖျောင်းနိုင်များကိုဂူပတ်လည်မှာထိုးညှိခြင်းစသည်တို့ကိုတားမိလျက်တိတ်ဆိတ်စွာပြုလုပ်နေသည်ကိုမခင်ရွှေကလည်းတိတ်ဆိတ်စွာပင်ကူညီလုပ်ကင်ပေးသည်ဂူပေါ်တွင်ကပီးထိုးထားသည့်ကြောက်ပြားတစ်ချက်မြုပ်ထားသည်ကိုတွေ့သဖြင့်မခင်ရွှေကဖတ်လိုက်သည်ဂူထဲတွင်လဲလျောင်းနေသောရုပ်ကလတ်ရှင်၏နာမည်ယူဆရကတားထူးသားမြတ်အသက်9နှစ်နှင့်တလဟူသောစာကိုတွေ့ရသည်၎င်းအပြင်အသက်9နှစ်အရွယ်တားထူးသားမြတ်ဆိုသူကွယ်လွန်သည့်ခုနှစ်တက္ကရာရက်စွဲကိုပါရေးထိုးထားသဖြင့်မခင်ရွှေကအချိန်ကာလကိုတွက်ကြည့်လိုက်သောအခါ9နှစ်အရွယ်ဂူရင်းကရုပ်ကလတ်ရှင်ကွယ်လွန်ခဲ့သည်မှာနှစ်ပေါင်း48နှစ်ကျော်နေပြီဖြစ်ကြောင်းသိရ၏ဤဂူထဲကရုပ်ကလတ်ရှင်ကွယ်လွန်ချိန်ကဆိုလျင်မခင်ရွှေလူမဖြစ်သေးချေမယုံရင်ပုံမြင်မှတ်လို့ပြောရမယ်ထူးထူးဆန်းဆန်းအဖြစ်ပြက်ကလေးတွေရှိတဲ့ကွယ်ဟူသောပညာရေးအရာရှိစကားကိုမခင်ရွှေချက်ချင်းသတိရလိုက်သည်9နှစ်အရွယ်သာရှိသေးသောဤကလေးငယ်ကိုသူ့လိုငါလိုတာမန်နာမည်မမဲ့ပဲထူးထူးခြားခြားတားထူးသားမြတ်ဟုမှဲ့ထားသည်လူအများနှင့်သက်ဆိုင်ရာတုတ်တန်တွင်မြုပ်နှံကြိုခြင်းမပြုဘဲတိချာတည်ရှိသည့်ဤတောင်ကုန်းငယ်ထိပ်မှာအထွတ်အမြတ်ခိုင်ခန့်စွာလာရောက်တိုးမိထားသည့်အုတ်ဂူထဲကကလေးအရွယ်ရုပ်ကလတ်ရှင်သည်မိကဲ့သို့ထူးဆန်းပါသည်။မိခင်နှင့်အမကတယိုတသေးလာရောက်ပြီးအများသူငါလိုအလွမ်းပြေစကားအထိတ်အမှတ်ဟူသောစကားကိုမသုံးပဲပူဇော်သည်ဟူသောထူးထူးခြားခြားစကားကိုသုံးထားသည့်အတွက်မခင်ရွှေအဖို့တိလိုစိတ်ပြင်းပြလာသည်။ဝါကြီးသားမိသည်ပူဇော်ပွဲပစ္စည်းများကိုနေရာတကျထားသို့ပြီးသောအခါ9နှစ်အရွယ်ကလေးငယ်၏ရုပ်ကလတ်တိုးမိထားရာကြောက်ကူကိုရိုးသေးစွာကြော့ကြသည်အမေတို့ထက်မြင့်မြတ်တဲ့ကျေးဇူးရှင်သားကိုအမေတို့လာပြီးပူဇော်ပါရဲ့သားရဲ့မောင်လေးကိုအမတို့လာပူဇော်ပါတယ်မောင်လေးဂုံကျေးဇူးတွေကိုအမတို့ဘယ်တော့မှမမေ့ပါဘူးမောင်လေးရဲ့အဖွားကြီးသားမိတယောက်တစ်ခွန်းပြောနေကြသောအတန်တွေကကြေကွဲလိုက်လဲတံပါလာတီကိုမခင်ရွှေတတိထားမိသည်အဖွားကြီးသားမိ၏ကြေကွဲတံနှင့်လိုက်လျောညီထွေစွာပင်ပတ်ဝန်းကျင်ရှုမြော်ခင်းနှင့်မျက်စိပတာရမြင်ကွင်းကလည်းလွမ်းဆုပ်ပွဲကောင်းရကမခင်ရွှေပင်ဘာမှန်းမသိရသေးပဲလွမ်းကျင်စိတ်ပေါ်လာမိတော့သည်ဆီယာမလေးကတော့ဘာမှသိမှာမဟုတ်ဘူးနော်ဂျီဝေသောမျက်လုံးဖြင့်ကြောက်ကူကိုငေးကြည့်နေသောမခင်ရွှေသည်အဖွားကြီးဤစကားကြောင့်စကားအဆရသွားသည်ဟုတ်ကဲ့ဖွားဖွားကြောက်ကူတွေကရုပ်ကလတ်ရှင်ဟာထူးခြားမြင့်မြတ်တဲ့ပုံကိုဖြစ်မယ်ဆိုတာကျမအသေးအချာယုံကြည်ပါတယ်ကျမသိသိချင်ပါတယ်ဖွားဖွားရဲ့ဖြစ်နိုင်ရင်ပြောပြပါလို့ကျမတောင်းပန်ပါတယ်ဖွားဖွားအေးကွအဲ့ဒီလိုယုံယုံကြည်ကြည်နဲ့စိတ်ဝင်စားမယ်ဆိုရင်ဖွားဖွားပြောပြမယ်လေနားထောင်ဆရာမလေးဒီလိုကွလွန်ခဲ့သောနှစ်ပေါင်း50ကျော်60နီးပါးအချိန်ကာလဆိုလျင်ရေးပြအိုင်ရွာသည်မော်တော်ကားလမ်းဘေးမှတည်ရှိသောတော်တော်ပင်စီကားသောရွာကြီးတစ်ရွာဖြစ်ခဲ့သည်ဥဒဟိုသွာလာနေသောကုန်တင်မော်တော်ကားခရီးသည်မော်တော်ကားများကိုအမိပြုသောအပြင်ရေးပြအိုင်ရွာမှာလူအများစုသည်လေယာလုပ်ငန်းခွင်ကိုဖိဖိစီစီမလုပ်ကြပဲမော်တော်ကားလမ်းဘေးတစ်လျှောက်မှာထမင်းဆိုင်လက်ဖက်ရည်ဆိုင်အကျော်ဆိုင်ကွန်ဆေးလိပ်လက်ဖက်တုပ်ဆိုင်စသည်များကိုတဲခင်းရောင်းချခဲ့ကြသည်ချိုးရည်သုံးရည်တောက်သုံးရည်တဲရောင်းကြသည်အိတ်ဆက်နားနေရန်တဲခိုခန်းကလေးများစောက်ပြီးညအိတ်ခရီးတွေကိုငှားစားကြသည်ဤလုပ်ငန်းများဖြင့်ချောင်းလည်နေကြသည့်ရွာသူရွာသားတွေကိုအားမကြပဲမိဘဘိုးဝါလက်ထက်ကအသက်မွေးဝမ်းကြောင်းအဖြစ်လောက်ကင်လာခဲ့သောအလုပ်ကိုသာတမယိုးကြလုပ်ငန်းအဖြစ်ထွန်ရက်စိုက်ပျိုးလောက်ကင်စားတောက်လာခဲ့ကြသောညာကာစဇနီးမောင်နှံတစ်စုံရှိနေသည်ဤဇနီးမောင်နှံကစိတ်ကောင်းရှိသည်နှင့်အမျှရိုးလွန်းသောဥဖိုးအောင်နှင့်မတ်ရွှေအိမ်တို့ဖြစ်ကြသည်ကားလမ်းဘေးမှာပေါ်ပင်အလုပ်ဖြင့်ငွေရွှင်နေသည်ဖြစ်သောကြောင့်လေယာအလုပ်ကိုအလင်းမပြတ်ယုံသာလုပ်ကြသည့်ရွာသူရွာသားတွေကိုရိုးလွန်းသောကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့ကအားမကြပေ
သူတို့တမယိုးကြလေအလုတ်ကိုပင်ဓမ္မဥချအလုတ်လာခဲ့ကြသည်ကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့ကချုပ်ငှဲ့အစင်းရဲလှသည်ကိုဖိုးအောင်ကလေလုတ်ချိန်မှာလေကူလီမတ်ရွှေအိမ်ကအကောက်ဆိုင်အငှားဆိုင်လဲအချိန်ကုန်လျင်ဇနီးမောင်နှံနှစ်ယောက်တော်ရဲသွားထင်းခုတ်ထင်းခွေကမော်တော်ကားလမ်းဘေးမှာစီးပွားဖြစ်နေသည့်ဈေးဆိုင်တွေကိုထင်းရောင်းသည်သူတို့ဇနီးမောင်နှံကဈေးရောင်းရန်အာမကျသည်မှာအစမ်းမဟုတ်ဈေးရောင်းရာမှာလိုအပ်သည့်အရင်အနီးအိုးခွက်ကိရိယာတန်းစားပလားဆိုသည်မှာလုံးဝမရှိသူများဖြစ်သည်အရင်အနည်းထူထောင်ရန်ငွေချေးစေကမူကောက်တင်ကောက်စရာပင်မရှိအောင်စင်ရန်ချွတ်တဲ့လာသောကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့ကိုရည်သူကမှချီငားလိုစိတ်မရှိကြသည်ကိုလည်းသူတို့ဇနီးမောင်နှံကောင်းကောင်းသိမိသည်ထို့ကြောင့်မြည်သူအကျွေးကိုမှတပြားတစ်ချက်အတဲမခံအကျွေးမယူအပြောအဆိုမခံဟုသောစိတ်ဖြင့်စင်ရဲခြင်းတန်ကိုကြိတ်မိတ်တီးခံကကင်းကင်းရှင်းရှင်းနေခဲ့ကြသည်ဤနေ့ကသူတို့ဇနီးမောင်နှံနှစ်ယောက်သည်9 နှစ်ကျော်အရွယ်ရှိနေပြီဖြစ်သောသမီးဦးကလေးကိုကိုဖိုးအောင်ကကြောပိုးပြီးမတ်ရွှေအိမ်ကကျိုးခွေဖြင့်ဒါထည့်ထားသည့်စိုင်းတဘိုးကိုထမ်းကချင်းခွေရန်တော်တဲကိုထွက်လာခဲ့ကြသည်သူတို့တော်တဲသွားသောလမ်းသည်ဤတောင်ကုန်းကလေးဘေးမှကပ်ပြီးသွားလေရှိသည်တောင်ကုန်းထိပ်တွင်ဝေဝေးဆာဆာအုပ်ဆိုင်နေသောသကဝါပင်ကြီးကထိုအချိန်ကပင်ပြိုမျှသာရှိသေးသည်တစုံတဦးကတမဲလာဆိုင်ထားသလားသူ့အလိုအလျောက်အလေးကျပေါက်သလားဆိုသည်ကိုမူကိုဖိုးအောင်တို့ဇနီးမောင်နှံမသိကြပေမိုးဥကြအချိန်မှုှရှာမြစ်ချိုးထွက်ရင်းမြေပြင်မှာရွှေစင်ခင်းထားသလိုဝါဝင်းသောစကဝါပွင့်နေတင်းချမ်းတွေ့ကြနေသည်ကိုကောက်ယူရန်ဤတောင်ကုန်းငယ်ပေါ်သို့တက်လေရှိကြသည်ဒီနေ့တော့ထင်းခွေတာနောက်ဆုံးပဲရွှေအိမ်ကြီးမွေး3 4 မတောင်ကြာနေပြီပဲလေလုံငန်းစတော့မယ်ဟုတ်မင်းရောငါရောအားမမဟုတ်တော့ဘူးကွာဒီတခါရတဲ့ထင်းကိုမယောင်းတော့ပဲတို့မိုးရင်းစာထားလိုက်ကြရအောင်တကူးကုန်ပြီးကစုံစမ်းပြီးဖြစ်ရာတကြံမိုးက3 ညရွာပြီးခဲ့ပြီကစုံလာပြေကိုကြိုးသည့်အနေဖြင့်ကစုံလာစမ်းမှာမိုးကြီးတစ်ကြိမ်ရွာလိုက်သေးသည်ပူပြင်း6 သွေးသောနှွေရာသီမှာညှိုးနေခဲ့သောတစ်ပင်တို့ကစိမ့်လန်းဝေစာလာကြသည်မိုးဖြန်ဖြန်ရွာလျင်လေလုံငန်းတွင်ဝင်ရတော့မည်ဖြစ်၍ကိုဖိုးအောင်ကဇနီးတဲ့ကိုပြောလိုက်ခြင်းဖြစ်၏အေးဘောကိုသုံးဖို့ချမ်းရအောင်မှာပေါ့မတ်ရွှေအိမ်ကပြောရင်းသူတို့အနာကပ်ပြီးဖြတ်လာသည့်တောင်ကုန်းပေါ်မှမြေပေါ်ကြွေကြနေသည့်စကားပွင့်3 4 ပွင့်ကိုမြင်လိုက်သဖြင့်ကုန်းထိပ်ပေါ်ကစကဝါပင်ကြီးတို့မော့ကြည့်လိုက်သည်ဟောကိုဖိုးအောင်ရေစကဝါပင်ကြီးကဆော့ဆော့စီစီပွင့်နေပြီတော့ကြည်စမ်းပါအောင်အပင်ပေါ်မှပွင့်နေစေစကဝါဝင့်ဝါဝါတွေကိုမတ်ရွှေအိမ်လှမ်းမြင်သဖြင့်ပြောလိုက်သည်အေးဟာဒီနေ့အပင်ကြီးဆော့ဆော့စီစီပွင့်နေတယ်ကိုဖိုးအောင်ကပါမော့ကြည့်ထောက်ခံလိုက်သည်ပန်းတွေကောက်ရအောင်တော့အပင်အောက်ဘလောက်ကျွေးနေလိုက်မယ်မသိဘူးလားကိုဖိုးအောင်တောင်ကုန်းပေါ်တက်ကြစို့မတ်ရွှေအိမ်ကတောင်ကုန်းပေါ်တက်ရန်ခြေလမ်းပြင်ရင်ပြောသည်အိုကွာပြန်မကောက်ပါလားကိုဖိုးအောင်ကကန့်ကွက်၏အခုကိုကောက်ချင်တဲ့တော့ကျုပ်စိတ်ထဲမှာထူးထူးဆန်းဆန်းပွင့်တဲ့ပန်းကိုဖျားတင်ခြင်းနေတယ်ကိုဖိုးအောင်ရဲ့အပြန်မဆိုရင်သူများကောက်သွားလို့မရလိုက်ပဲနေမယ်ပြောပြောဆိုဆိုမတ်ရွှေအိမ်ခြေလန်းတော်သက်ဖြင့်တောင်ကုန်းပေါ်တက်သွားသောအခါကိုဖိုးအောင်မနေတာတော့ပြီသမီးလေးကိုထမ်းလေးအမတ်ရွှေအိမ်နောက်လိုက်ခဲ့ရသည်ဟုတ်တော့ကိုဖိုးအောင်ဒီစကဝါပင်ရင်းမှာဘာတော့ကြည်စမ်းစကဝါပင်ချေကိုလှမ်းမြင်ရသည့်အခါမတ်ရွှေအိမ်တုံခနဲ့ရက်လိုက်ပြီးအတန်အုပ်အုပ်ဖြင့်ပြောလိုက်သောကြောင့်ကိုဖိုးအောင်ကြည့်လိုက်သည်စကဝါပင်ကြီးအရင်မြေပေါ်မှာတကိုယ်လုံးအဖြူဝတ်ထားသည့်လူတစ်ယောက်လဲလျောင်းနေသည့်တံတန်ကိုတွေ့ရ၏တို့လာနေကြနေရပဲတရက်6တာတော့မဟုတ်ပါဘူးလူအစ်စ်နဲ့တူပါတယ်မတ်ရွှေအိမ်ကတီတိုပြော၏လာကွာအနားသွားကြည့်ရအောင်အဖြူဝတ်ထားတော့သူတော်ကောင်းနဲ့တူပါတယ်ကိုဖိုးအောင်ကပြောသောအခါမတ်ရွှေအိမ်ကသဘောကျပြီးမြင်သာသောခြေလမ်းများဖြင့်အနားသို့ကပ်သွားကြသည်သူတို့ထင်းသည့်အတိုင်းပင်စကဝါပင်ရင်းမှလဲလျောင်းနေသည့်တံသည်အသက်60ကျော်အရွယ်ခံမှန်းရသည့်အိုမင်းရင်ရောကလူသူတော်တစ်ပါးဖြစ်ချေသည်ညီတို့ဖြစ်သည်ကိုကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့အသေးအချာမသိတော့ငါလဲလူသူတော်အဖိုးအိုကပြင်းထန်သောဝေဒနာတစ်ခုခုကိုခံစားကဘဝကူးတော့မဲ့ဆဲဆဲအခြေအနေမှာရှိနေသည်ကိုဇနီးမောင်နှံနှစ်ယောက်လုံးအကဲခတ်မိသည်သို့သောလူသူတော်အဖိုးအိုမှာအမတ်တညာတတိယိုယွင်းခြင်းမရှိချေသူ့အနားမှာညင်သာစွာထိုင်ကြသောကိုဖိုးအောင်တို့မိသားစု3 ယောက်ကိုမျက်လုံးဖွင့်ကြည့်သည်အဘကျွန်တော်တို့ဘာကူညီရမလဲခမညာကျောပေါ်ကသမီးလေးကိုမြေပေါ်သို့အသာအရာချပြီးကိုဖိုးအောင်ပစစ်ဒူးချထိုင်း၍ရိုးသေးစွာမင်းနေခိုင်မှာမတ်ရွှေအိမ်ကအဖိုးအိုခြေရင်ဘက်မှကျုံကျုံယုံယုံထိုင်သည်ဦးကောင်းမှာပတ်ထားသောပစိုးစုပ်ကိုခေ၍အဖိုးအိုခြေရင်မှာဝိုင်းအောင်နေသည့်မှတ်ချင်တွေကိုမောင်းနှင်ပေသည်ရေလေးတစ်ပေါက်တော့တောက်ချင်တယ်ကွလေးတွေ့သောအတန်ဖြင့်အာယူပြောသောအဖိုးအိုကိုကိုဖိုးအောင်ကတနာကျင်နာစွာဖြင့်သူတို့ယူဆောင်လာသောဘူးသီးကြောက်ထဲမှရေကိုတန့်စင်စွာဆေးထားသောအုံမုတ်ခွက်ထဲသို့ထည့်ကားသူတော်စင်အဖိုးအို၏ဦးကောင်းကိုရိုးရပိုက်ထွေးထူပေး၍ရေတိုက်သည်
တာဓုတာဓုတာဓုအဖိုးအိုကလေးလေးတွဲတွဲတာဓုခေါ်သည်ထို့နောက်စကားဝါပင်ချေတနေရာကိုလက်ဖြင့်ညွှန်ပြသည်ငါကိုအဲ့ဒီနေရာမှာမြုပ်တိုတောင်းသောစကားကိုတခွန်းနဲ့ပြောကအဖိုးအိုသည်ညင်သာစွာမျက်စိမှိတ်သွားရှာသည်ကဲဘလို့လုံးမလဲကိုဖိုးအောင်မတ်ရွှေအိမ်ကမေးသည်ရေတိုက်စင်ကအဖိုးအိုဦးကောင်းကိုရင်ခွင်ထဲမှာထွေးပိုက်ထားခဲ့သောကိုဖိုးအောင်ကယခုသူ့ရင်ခွင်မှာဦးကောင်းမှီရင်ဝိညာဉ်ချုပ်သွားရှာပြီဖြစ်သောအဖိုးအို၏ရုပ်ကလပ်ကိုမူလလဲလျောင်းရာနေရာသို့အသာအရာပြန်ချထားလိုက်သည်ဤနေရာကိုသူတို့ဇနီးမောင်နှံသည်စကဝါပန်းပွင့်ချိန်အမြဲလာကောက်ခဲ့ဘူးသည်လူရိပ်လူရောင်တစ်ခါမှမတွေ့ခဲ့ဘူးကြီးဤတောင်ကုန်းငယ်ထိပ်ကလည်းလူပုံးခိုနေစရာတစ်ပင်ချုံပုတ်ထူထပ်ခြင်းလည်းမရှိဤစကဝါပင်ကြီးတပင်သာထီထီမာမာရှိနေပြီးပင်ရောင်နွေရောင်တောပန်းပင်နှစ်ပင်နဲ့မြက်ပင်များသာရှိသည်ဒီအဖိုးအိုကအဘဲကရောက်လာပြီးဘာဖြစ်လို့သေးတာပါလိမ့်ကွယ်သူ့ကိုယ်ပေါ်မှာပတ်ထားတဲ့ပိတ်ဖြူကလွဲပြီးဘာပစ္စည်းမှမရှိပါဘူးငါသနာလိုက်တာကွာဖိုးအိုဤရုပ်ကလပ်ကိုကြည့်ပြီးကိုဖိုးအောင်ကပြောသည်ဟုတ်ပါတယ်တော့သနာစရာကောင်းပါတယ်အဖိုးရုပ်လက္ခဏာကလည်းသူတော်ကောင်းလက္ခဏာပါပဲအဲ့ဒါဘယ်လိုလုပ်မလဲကိုဖိုးအောင်မက်ရွှေအိမ်ကထောက်ခံပြောပြီးမိပြီးသားစကားပြန်မေးသည်ဘယ်လိုလုပ်မလဲကွာသူနောက်ဆုံးအချိန်မှာတို့မိသားစုပဲသူနားမှာရှိရသူမှားတဲ့အတိုင်းဆောင်ရွက်ပေးလိုက်တာကတို့အဖို့ကုသိုလ်ရပါတယ်ကွာမင်းကလည်းဒီနေ့မှစွတ်စွတ်ရွရွပေါတူးတို့စိုင်းတို့ထည့်ထမ်းလာတာအဖို့အတွက်ရည်ရွယ်လာသလိုဖြစ်နေတဲ့ရွှေအိမ်ရဲ့ကိုဖိုးအောင်ကပေါတူးကိုဆွဲယူရင်းပြောသည်ဟုတ်ပါရဲ့တော့ဟိုတနေ့ကထင်းခွေရင်ကရက်ပင်တွေ့လာခဲ့တာအမှတ်ရလို့ကရက်ဦးတိုးရမယ်အကြမ်းနဲ့ပေါတူးလေးဆွဲလာခဲ့တာအခုတော့သူတော်ကောင်းအဖို့အတွက်ကုသိုလ်ပြုဖို့ဖြစ်လာရတာကရက်ဦးတူးတာထက်မြတ်ပါလေတော့မတ်ရွှေအင်းကတကယ်စေတနာဖြင့်ပြန်ပြောသည်ဇနီးမောင်နှံနှစ်ယောက်တယောက်ကသူ့တယောက်ကမြေသားတွေကျုံးနဲ့မကြမီသူတော်စင်အဖို့အိုကြီးရုပ်ကလပ်ကိုတိုးမီမြုံနှံရန်လုံလောက်သည့်အကျင်းတစ်ခုဖြစ်လာသည်ကိုဖို့အိုနှင့်မတ်ရွှေအိမ်သည်အဖို့အိုရုပ်ကလပ်ကိုရိုသေးစွာရှ िख ိုးကြော့ပြီးနှစ်ဦးသားအတက်နိုင်ဆုံးညဲသာစွာနဲ့ချီယူကာမြေချင်းထဲသို့ထည့်မြုံနှံလိုက်ကြသည်ကြွေကြနေသောစကားဝါပွင့်တွေကိုမတ်ရွှေအိမ်ကကောက်ခါအဖိုးအို၏မြေပုံပေါ်မှာပန်းပူဇော်သည့်သဘောဖြင့်တက်ရက်စွာစုပုံထားလိုက်သည်ထိုနေ့အဖို့ထင်းခွေရန်အချိန်မရှိတော့သဖြင့်ဇနီးမောင်နှံနှစ်ယောက်သမီးလေးထမ်းပြီးလာလန်းကိုပြန်လာခဲ့ကြတော့သည်နှစ်ယောက်လုံးစိတ်ထဲမှာတော့ငွေကြေးပိုက်ဆံတစ်ပြားမှမကုန်ပဲမြင့်မြတ်သောကုသိုလ်ကောင်းမှုတစ်ခုကိုပြုလိုက်ရသည်ဟုတွေးကာဝမ်းမြောက်နှစ်သိမ့်နေကြသည်ထိုညမှာပင်မတ်ရွှေအိမ်သည်ထူးခြားသောအိမ်မက်ကိုမြင်မှတ်လိုက်၏သူတို့ဇနီးမောင်နှံရိုးသေးစွာမြုပ်ခဲ့သောအဖိုးအိုသည်မတ်ရွှေအိမ်၏အိမ်ဦးခန်းမှာတမြင်ခွေထိုင်းနေသည်မိန်းကလေးငါရဟန်းဝစ်ချင်နဲ့တိုးတော်လဲအချိန်မကြာသေးတော့ဝစ်ဖြူစင်ကြယ်နဲ့ပဲတဘဝပြီးသွားတယ်အခုမိန်းကလေးတို့အိမ်မှာလာနေမယ်တိုးတော်ကြာတော့မနေဘူးကွငါအသွင်တရံရဟန်းလိုပေါ်လာတဲ့အချိန်မှာငါတခြားဘဝကိုသွားရအောင်မှာပဲအဲ့ဒီဘဝမှာမှငါမြင့်မြတ်တဲ့ရဟန်းဖြစ်မှာမိန်းကလေးစီမှာခဏနားတဲ့သဘောပေါ်ကွယ်မိန်းကလေးတို့ကိုကျေးဇူးတုံ့ပြန်မှာပါပြတ်သားပြီးရင်စွာပြောသောသူတော်စင်အဖိုးအို၏စကားကိုအိယာကနိုးလာသောမတ်ရွှေအိမ်သည်မမေ့ပြောင်းနိုင်ပဲဆွဆွဲမြဲမြဲပင်မှတ်သားမိသည်သို့သောထိုအိမ်မက်ကိုသူခင်မွန်ကိုဖိုးအောင်မှလွဲ၍မြည်သူကိုမှမပြောပြဝင်စီတောင်ကုန်းထိပ်မှအဖိုးအိုသူတော်စင်တစ်ပါးကိုတကြိုခဲ့သည်ဟုရွာတကြီးနှင့်ရွာသားတွေကိုအသိပေးစဉ်ကနင်းတို့စကားမှန်ရဲ့လားဖိုးအောင်တရွက်တရွာကရောက်လာတဲ့အာဂန်တုကိုပစ္စည်းယူလူတက်ပြီးတိတ်ဖြူပတ်မြုပ်ခဲ့တာလားဟဲ့ဥမရှိခိုးနိုးမလဆုံးရဟုသောစကားအတိုင်းချိုးချိုးနေနေပြောသူဖြစ်သည်တကြီးမင်းကသူ့ပိုင်နဲ့မှသူ့တာဝန်မကင်းဟုရွာသားတချို့နှင့်ကိုဖိုးအောင်ဇနီးမောင်နှံကိုပါခေါ်ကာအလောင်းဖော်ကြည့်မိဟုတောင်ကုန်းပေါ်ကိုတက်သည်အလောင်းမှာတန်တရားဖြစ်စာအချက်အလက်တွေ့ရင်မြို့ပေါ်တက်ပြီးကတ်တိုင်ရမယ်ဖိုးအောင်ဒီဖိုးကြီးဘာမှမသိဘဲနဲ့မင်းတို့လည်းမရသဘောအတိုင်းမြုပ်ခဲ့တာကိုကမင်းတာဝန်မကင်းဘူးကွာဟုသောစကားကိုတကြီးကလေးတန်းမမဖြင့်ပြောသည်အာကိုအားထားကြောထောက်နောက်ခံမရှိသောသူစင်ရဲ့လင်မယားကိုမြင်နှင့်ရာဝိုင်းပြီးနှံဆိုင်ကြခြင်းဖြစ်သည်ထိတ်လန့်စိုးရိမ်သောစိတ်နဲ့လိုက်လာရသောကိုဖိုးအောင်နှင့်မတ်ရွှေအင်းကတောင်ကုန်းထိပ်ပေါ်ရောက်သောအခါသူတို့မျက်စိကိုပင်မယုံနိုင်ကြဘယ်နေရာလဲကွာအလောင်းမြုပ်ထားတာတကြီးမင်းကမေးတောင်ကုန်းထိပ်တွင်သူတို့လင်မယားမနက်အချိန်ကမြုပ်ထားခဲ့သောဟိုးအို၏မြေပုံနေရာကလုံးဝပြောက်ကွယ်နေသည်မြေကြီးကိုတူးဆွထားသောလက္ခဏာလည်းမရှိငှက်ပင်တွေကလည်းနေရာမပြတ်စကဝါဝင်လေးတွေကလည်းအပင်ပေါ်ကကျွေထားသည့်ပင်ကိုအနေထားအတိုင်းပြန့်ကျဲနေသည်လူတစ်ယောက်လုံးကိုမြုပ်နှံထားသည့်မြေပုံနေရာဟု၍အရက်အယောင်လက္ခဏာများပင်ရှာမတွေ့တော့ချေမနေ့ကဖြစ်သည့်ကိစ္စသည်ယခုညနေခင်းမှာအစအနပင်မရှိတော့အောင်ပြောက်ကွယ်သွားခဲ့သည်ကိုဖိုးအောင်တို့ဇနီးမောင်နှံကဘာမှမပြောတတ်တော့မျက်လုံးအကြောင်သားပါဇက်အဟောင်းသားဖြင့်တကြီးမင်းနဲ့ကြွားသားတွေကိုသာကြည်နေတော့သည်အလကားစင်ရငပြက်လို့ဆက်ယူပေါက်တိုင်း
တွေ့ကြရ8000ပြောနေတာလာမိတာမောလိုက်တာတကြီးမင်းကစိတ်ဆိုးဆိုးဖြင့်ကျိန်မောင်းရေရိုးပြီးရွာသားတွေနဲ့ပြန်သွားကြပြီးနောက်သူစင်းရဲ့လင်မယားကိုဖိုးအောင်နဲ့မတ်ရွှေအိမ်တို့သူတို့ကိုယ်တိုင်ရေတိုက်ခဲ့ရမြုပ်ခဲ့ရတဲ့သူတော်စင်အဖို့အိုเจ้าကိုစကားမစဝင်ကြတော့ချေနေ့လယ်ပိုင်းတကြီးမင်းနဲ့ရွာသားတွေအကျဉ်းအမောင်းအပြောဆိုခံထားရပြီးညဘက်အထက်ပါအိမ်မက်ကိုမှတ်လိုက်တော့အခါမတ်ရွှေအိမ်သည်သူ့ယောက်ျားကိုဖိုးအောင်ကလွဲပြီးညီသူကိုပြောဝင်ပါတော့မြည်နီမတ်ရွှေအိမ်ကိုဝင်ရှိလာသည့်အချိန်စေသောအခါခက်ခဲခြင်းပင်ပန်းခြင်းလုံးဝမရှိဘဲပြေဖြိုးဖြူစင်သောတားယောက်ျားလေးတစ်ယောက်မွေးဖွားလိုက်သည်မိုးအောင်နဲ့ရွှေအိမ်တို့မွေးထားတဲ့သားကလေးတွားကြည့်ကြစမ်းသူတို့ရုံးနေတော့မတန်ဘူးဟဲ့ချစ်စရာကောင်းလိုက်တဲ့ခလေးလေးဟူ၍၎င်းဤကလေးငိုတဲ့တခါမှမကြားပါလားဟူ၍၎င်းရွာထဲမှပြောကြဆိုကြသည်သူတို့ပြောသည့်အတိုင်းပင်တားငယ်သည်ထူးထူးခြားခြားဖြူစင်ကြည်လင်သောရုပ်လက်ခဏနှင့်ကြက်တရေရှိလာသည်ဝမ်းမှထွက်သည့်အချိန်ကစားပြီးတစ်ချိန်မှငိုကြွေးခြင်းအတန်ပေးခြင်းမရှိချေမတ်ရွှေအိမ်ကနိုးတိုက်လျင်ဆိုသည်ငွတ်စားသည်ဟူ၍ငိုကြွေးခြင်းလုံးဝမပြုပေကလေးငယ်စဉ်အချိန်ကရွာသူရွာသားတွေကတိတ်အေးတဲ့ကလေးမငိုတတ်ဘူးဟုဆိုသည်အခါလေကြော်၍စကားပြောတတ်သောအရွယ်မှာတားငယ်သည်လုံးဝအတန်မထွက်သောအခါကလေးကအားလေးမွေးတာထင်ပါရဲ့ဟုမှတ်ချက်ပေးကြသည်ကလေးငယ်သည်ရှားကလေးများလိုစော့ခြင်းလှုပ်ရှားခြင်းလည်းမရှိအတန်လည်းမထွက်သူ့ချိန်မှာဘာပြောနေလေဘာလုပ်ပြနေလေစိတ်ဝင်စားခြင်းကြည့်ရှုခြင်းရီမောခြင်းငိုကြွေးခြင်းလှုပ်ရှားခြင်းလုံးဝမရှိသောအခါဘိုးအောင်နဲ့ရွှေအိမ်တို့ကုသိုလ်ထူးပါလေတော့လင်မယားနှစ်ယောက်လုံးမွဲပါတယ်တေးပါတယ်ဆိုမှမွေးလာလိုက်တဲ့သားကကြောင်တောင်တန်းလေးလားစွန့်အားနာမကြလေးလားဘလို့မှသုံးမရတဲ့လူစင်မမီရဲ့ဒုက္ခိတကလေးဟဲ့ဟူ၍၎င်းတားယောက်ျားလေးရဲ့လိုအားကိုရဖို့နေနေသာသာဟဲ့ဆင်းရဲရတဲ့အထက်တာဝန်ကြီးအောင်လာဖြစ်တဲ့ခလေးဟူ၍၎င်းအာမနာတန်ပြောကြဆိုကြသည်သို့တော့ကိုဖိုးအောင်ရောမတ်ရွှေအိမ်ရောတားငယ်ကိုလုံးဝမညှို့ခြင်းကြပြီသမီးအကြီးမဖွားမိကမောင်လေးကိုအထိုက်အလျောက်ကြည့်ရှုထိန်းကြောင်းတတ်ပြီးဖြစ်၍ဇနီးမောင်နဲ့နှစ်ယောက်ခါတိုင်းလိုပင်အလုတ်အကိုင်မပြတ်နေရမှရွာသူရွာသားတွေအခုအံ့ဩစရာဖြစ်လာသည်တားငယ်ကိုမွေးပြီးအခါလဲကြောကြောမှာလက်ကူလီလုံနေသောကိုဖိုးအောင်သည်မိသူ၏လက်နှင့်မှမထိဆက်ပဲလွတ်ကင်းသောနေရာမှာရှိတဲ့ရေအိုင်ဟောင်းတစ်ခုကိုကြာရွက်နှုခူးရန်သွားသည်ဘရုံမှာကြာရွက်အလိမ့်နုကလေးတွေကိုငပိရည်နှင့်တို့စားလျင်ထမင်းအလွန်မိန်သည်ကိုဖိုးအောင်နှင့်အတူလက်သမား3-4ယောက်လည်းကြာရွက်ခူးရန်လာကြသည်အိုင်ကန်းဆက်သို့ဆင်းလိုက်သောကိုဖိုးအောင်၏ခြေနှင်းကြရာမြေဆိုင်ခဲတစ်ခုသည်ပဲ့၍ရေအိုင်နှင့်ကျသွားသောအခါကိုဖိုးအောင်ထိုင်လျက်လဲရွာသည်ထိုအခါလက်ကဆွမ်းမိဆွဲရာဆွဲလိုက်သောအခါနေကြီးတဲ့မြုပ်နေသည့်တန်ခွေးလိုအရာတစ်ခုကိုစွတ်မိလျက်သာဖြစ်သွား၏ကိုဖိုးအောင်ကတန်ခွေးလိုအရာကိုဆွဲယူပြီးအိုင်ထဲကရေဖြင့်ဆေးလိုက်သည်ထိုအရာသည်တန်ခွေးမဟုတ်ဘဲဝိမဲ့သောအယောင်ဖြင့်ရှေးဟောင်းရွှေချေချင်းကြီးဖြစ်နေသည်ထိုသတင်းသည်တမဟုတ်ချင်းရွာထဲသို့ပြန့်သွား၏ရွာကျရတဲ့တူကမတန်တဆဈေးနှိမ်ပြီးဝဲသည်ပယောင်းလျင်ကတ်ကိုအကြောင်းကြားမိထိုခေတ်ကမြေထဲကရသမျှအိုင်ရှင်းမဲ့ဥစ္စာသည်အစိုးရဘန္နာတော်ဟူသောသတ်မှတ်ချက်ကရှိနေသောကြောင့်ကိုဖိုးအောင်အားသိစေသည်ထို့ကြောင့်ပေးသမျှဈေးဖြင့်ကိုဖိုးအောင်ကရောင်းလိုက်ရသည်မိတို့ပင်ဖြစ်စေထိုငွေဖြင့်အိမ်ကလေးကိုမိုးနိုင်ကာနိုင်ပြင်နိုင်ခဲ့သည်ထိုရေအိုင်ဟောင်းပတ်လည်မှာကိုဖိုးအောင်လိုပစ္စည်းဟောင်းတွေ့နိုးနိုးနဲ့ကြွားသားတွေများလာသည့်အတွက်အန်ဒီရမကင်းကြောင်စဉ်းစားမိသောကိုဖိုးအောင်ကမသွားတော့ဘဲလမ်းပြတ်လိုက်၏လူချင်းလောဘဖြင့်ရှာသူတွေဘာမှမတွေ့တော့လက်လျှော့ပြီးရေအိုင်ဟောင်းစီမသွားတော့ဘဲလူရှိမှကိုဖိုးအောင်ကကြာရွက်နှုခူးရန်သွား၏ထိုအခါအိုင်ဆက်တွင်မာကြောအရာတစ်ခုကိုခလုတ်တိုက်မိ၍ကြည့်လိုက်သည်မြေအုပ်လိုတစုံတစပေါ်နေသည်ကိုတွေ့ရသဖြင့်ဓာဥဖြင့်ကော်လိုက်သည်အုံးချစ်သည်မဲ့အရွယ်သားရှိသောအင်္ဂလိပ်ဖြင့်အလုံးပိတ်ထားသောမြေအုပ်ငယ်ကလေးတအိုးကိုတွေ့ရသည်ဒါနောက်ဖြင့်ထူခွဲကြည့်လိုက်သောအခါကိုဖိုးအောင်၏ဝမ်းမြောက်မှုကပြောဝယ်မရှိတော့ချေမိကြီးခဲသည်မြရဲနေသောပရမများရတနာများကိုမြေအုပ်ကလေးနှင့်အပြည့်တွေ့ရသည်အရွယ်အစားအကြီးဆုံးပဲလုံးစေအရွယ်မှအငယ်ဆုံးငရုတ်ကောင်းစေအရွယ်အထိရှိသည်စင်ချောအလုံးကလေးတွေဖြစ်သောဗရမများအယောင်မှာကြည်မဝနိုင်လောက်အောင်ကြက်တရေရှိစွာရဲတောက်အယောင်တွေဖျားနေသည်ဤတစ်ချိန်မှာကကိုဖိုးအောင်သည်ဇနီးမခင်ရွှေကလွဲပြီးရွာထဲကဘသူကိုမှအသိမပေးတော့ဘဲတိုးသိပ်စွာတင်စီထားသည်မြို့ပေါ်တက်သောအခါတင့်တော်သလောက်ဝှက်သူယူသွားပြီးရောင်းချသည်လက်ကူလီကြားတဲ့ငွေနဲ့မြို့ပေါ်မှာ36ကောင်ထူးရာကနိုင်လာတဲ့ဟန်မျိုးပုံမှားရိုက်သည်ကိုဖိုးအောင်ရောမတ်ရွှေအိမ်မှာသူတို့ရိုသေစွာမြုပ်နှံပေးခဲ့သောလူသူတော်ဝင်စားသည့်သားကလေးကောင်းကျိုးပေးလို့ချမ်းသာနေကြောင်းအသေးအချာသိကြရကသားကလေးကိုအထူးဂရုစိုက်ကြူရပြုစုကြသည်ဤသို့ဖြင့်ရွာသူရွာသားတွေမရိပ်မိသောဗရမများတွေကိုတိုးသိပ်စွာထူခွဲရောင်းချပြီး
အိမ်ကလေးကိုမိသားစုနေလောက်ယုံလုံးလုံးချုံချုံကလေးဆောက်သည်ရွာသူရွာသားတွေကမူကိုဖိုးအောင်လဲကူလီကငွေဖြင့်36ကောင်လိုင်းနေသည်ဟုထင်နေကြသည်အလူဒါနာကိုလည်းလူတွေမကြိတ်မိအောင်အနှဲငယ်စီလီးပြီးလှူသည်ကိုဖိုးအောင်က36ကောင်နဲ့အကျိုးပေးတဲ့ဟဲ့သူမျိုးကိုသွားရင်လိုက်သွားကြသူထိုးတဲ့အကောင်ကိုလိုက်ထိုးကြစမ်းရွာထဲမှာစကားတန်ထွက်လာသည်ကိုဖိုးအောင်သည်ရွာသားတွေမရိပ်မိအောင်သူတို့နဲ့အတူ36ကောင်တိုင်ခံနေသောအိမ်သို့ဝင်ရသည်သို့သောရွာသားတွေပါလာသည့်အခါတိုင်း36ကောင်တိုင်းကအစင်မပြေသောအကြောင်းကြောင့်ပိတ်ထားနားထားသည်မြစ်တာကြုံနေရကတို့ကစကားဝိုင်းနဲ့အကျိုးမပေးပါဘူးကွာတာကဝလိရလည်းမရတာသူတို့သားဒုက္ခိတကလေးအကျိုးပေးနေတာနဲ့တူပါတယ်ဟူသောစိတ်ပြည့်လက်လျှော်သောစကားကိုရွာသားတွေဆိုကကိုဖိုးအောင်နဲ့မလိုက်ကြတော့ကြည့်ကိုဖိုးအောင်အဖို့လွတ်လပ်သွားလေတော့သည်ဗရမ ्या ကလေးတွေရောင်းရငွေသည်တော်တော်မျက်မျက်ကလေးရသည်ဗရမ ्या ကလေးတွေကအပြစ်အနာအစာကင်းယုံမဟုတ်အကြီးအသွေးကပါကောင်းလို့နေသည်ဖြစ်ရာအကုန်အစင်ရောင်းချရန်ပင်မလို့သုံးပုံတစ်ပုံမျှရောင်းယုံဖြင့်ကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့အေးအေးလူလူနေထိုင်စားတော့နိုင်သည်အမျိုးအမြင်ရှိသောဇနီးမောင်နှံကအိမ်မှာကိုစုံဆိုင်ကလေးတီထောင်လိုက်သည်ဤသို့ဖြင့်ကိုဖိုးအောင်နှင့်မတ်ရွှေအိမ်တို့သားကလေးသည်အသက်9နှစ်အရွယ်သို့တိုင်းလာခဲ့လေပြီထိုအချိန်အသက်အရွယ်အထိစကားပြောခြင်းငိုကြွေးခြင်းစော်ကစားခြင်းမရှိဘဲစားလိုတောက်လိုကြောင်းပူဇာခြင်းမရှိခဲ့ကြွေးချိန်တန်သည့်အခါမိဘနှင့်အမကကြွေးသည်ကိုတစုံတရာမျှပြောဆိုမင်းမြန်းခြင်းမပြုဘဲစားပြီးဖျားစဉ်ရှိမှသာတမင်ခွေထိုင်းနေလေရှိသည်တားငယ်အသက်9နှစ်တင်းတင်းပြေသောနေ့ကစားပြီးမတ်ရွှေအိမ်သည်ပူပန်စိုးရိမ်စိတ်ကလွှမ်းမိုးလာခဲ့သည်မစားနိုင်မအိမ်နိုင်ဖြစ်လာတော့သည်ကိုဖိုးအောင်ရဲ့တားလေးကိုဝယ်မတဲမိကလေးမှာကျုပ်တို့မြေမြုပ်တကြိုးခဲ့ရတဲ့လူသူတော်ကိုအိမ်မက်တာကျုပ်ပြောခဲ့ဘူးတယ်မဟုတ်လားတားငယ်9နှစ်ပြည့်ပြီး3ရက်အလုံးမှာမတ်ရွှေအိမ်ကတိုးတိတ်စွာပြောသည်ကိုကိုဖိုးအောင်သည်ထိတ်လန့်စိုးရိမ်စိတ်ဝင်လာသည်အေးငါသတိရတယ်ဘလို့လဲမျက်မျက်လုံးမှာမြင်ရပြီလားရွှေအိမ်စိတ်ငြိမ်စွာထိုင်နေသောတားငယ်ကိုလှမ်းကြည့်ပြီးကိုဖိုးအောင်ကစိုးရိမ်စွာပြန်မေးသည်မြင်နေရပြီတော့ကိုဖိုးအောင်မင်းမြင်ရပုံကိုပြောစမ်းကျုပ်ကလည်းအိမ်မက်ထားတနေ့မှသတိမလစ်ဘူးဂရုတစိုက်စောင့်ကြည့်ခဲ့တာသားကလေး9နှစ်ပြည့်ပြီးနောက်တစ်ရက်ကစားလို့ထင်ထင်ရှားရှားမြင်လာတယ်မတ်ရွှေအိမ်ကပြောရင်မျက်ရည်ကျလာသည်ဟုတ်ပါတယ်မတ်ရွှေအိမ်သည်အိမ်မက်ကိုသတိမလစ်ပဲတားငယ်ကိုဂရုတစိုက်စောင့်ကြည့်နေခဲ့၏စားငယ်9နှစ်ပြည့်ပြီးနောက်တစ်နေ့ဝယ်တားငယ်သည်သူထိုင်းနေကြဖျားခြင်းရှိဝယ်ထိုင်းနေကြပုံစံအတိုင်းတမင်ခွေထိုင်းနေသည်ကိုကြည့်နေသောမတ်ရွှေအိမ်မျက်လုံးထဲတွင်ကတားငယ်ထိုင်းနေသည့်ဘေးတွင်ရှင်လျက်ကျင်းညိုစပွဲတပ်ပယ်တင့်တယ်လာသောယဟန်တော်တစ်ပါး၏တံကိုထင်ထင်ရှားရှားဖူးတွေ့နေရသည်ထိုယဟန်တော်ကတားငယ်၏ရုပ်ရည်ယူပကပင်ဖြစ်တော်လဲဝါတော်60ရပြီးသောယဟန်တာမထေတမျှရင့်ကျက်တည်ငြိမ်လာသည့်အိန္ဒြေတိတ်ခါဖြင့်ကြည်ညိုစရာကောင်းလာသည်ထိုယဟန်တော်အတွင်တရံသည်လည်းတားငယ်ထိုင်သည့်ထိုင်လျင်ထိုင်လျက်တားငယ်လဲလျောင်းလျက်လဲလျောင်းလျက်အပေါ်ပါစွတ်သွာလာလျင်သွာလာလှုပ်ရှားလျက်တားငယ်အစာအာဟာရစားတော့နေလျင်တပိတ်တော်ကိုပိုက်ခါစွန်းဖုံးပေးလျက်ခင်တားငယ်၏ပဂတိခန္ဓာကိုနှင့်ရှင်းကားမတ်ရွှေအေထင်ထင်ရှားရှားဖူးတွေ့နေရသည်မတ်ရွှေအိမ်က3ရက်တိုင်းတိုင်းသူအထူးဂရုစိုက်၍မြင်တွေ့ကြရပုံကိုကိုဖိုးအောင်ကတသိချာချာပြောပြီးကျုပ်စိတ်ဆွဲလို့များထင်မြင်နေသလားလို့စိတ်ကိုဖြေဖြောက်ဖြစ်တယ်မိမိပြောင်နေကြည့်တယ်မရဘူးကိုဖိုးအောင်ထင်ထင်ရှားရှားပြပြသားသားကြီးမြင်နေရတယ်တော့ဟောအခုပဲကြည့်သားထိုင်းနေတာနဲ့ရှင်းလျက်ရဟန်းတော်ပုံစံပေါ်နေတယ်ဟုစိုးရိမ်တော့ကဖြင့်ကြလာသောမျက်ရည်တွေကိုတုပ်လိုက်ပြီးဇံဝင်နေသလိုတင်းငိမ့်နေသောသားငယ်ကိုကိုဖိုးအောင်ကလှမ်းကြည့်၏တို့တော့မတ်ရွှေအိမ်မြင်တယ်လို့ကမမြင်ပေမိတို့ပင်ဖြစ်စေသူတို့မိသားစုကိုဆင်းရဲတွင်မှကဲတင်၍ကောင်းကျိုးချမ်းသာပေးသည့်ထူးခြားသောသားငယ်ကအိမ်မက်အတိုင်းသူတို့ကိုခွဲခွာပြီးဘဝကူးရှာတော့မယ်ဟူသောအသည့်ကြောင့်ကိုဖိုးအောင်ရောမတ်ရွှေအိမ်မှာရင်ထဲမှာမချိတင်ခဲ့ပူပန်းနေကြသည်ရှင်သွေးရင်နှင့်ချစ်လာစွာသောသားငယ်သည်ဘယ်အချိန်အခါမှတွားရတော့မည်လဲဟူသောစိတ်ဖြင့်မအိမ်နိုင်မစားနိုင်ဖြစ်ကြသည်ထိုအခါတိတ်တမှတ်တတ်သည့်12နှစ်ကျော်အရွယ်ရှိပြီဖြစ်သောသမီးကြီးကမိဘမျက်ရည်ကျသောအခါငိုမဲမဲဖြင့်အကြောင်းကိုမေးရှာသည်မိဘများကတိုးတိုးတိတ်တိတ်ဖြင့်နားလည်အောင်ပြောသောအခါသမီးကြီးသည်ချစ်လာစွာသောမောင်လေးအတွက်မိဘနှင့်အတူရောပြီးမျက်ရည်ကျရသည်မိသားစု3ယောက်စိုးရိမ်ပူပန်စွာဖြင့်သားငယ်ကိုအကဲခတ်စောင့်ကြည့်နေခဲ့ရာသားငယ်အသက်9နှစ်ပြည့်ပြီးတလတိတိကြာသောအချိန်တွင်သားငယ်၏လက်ရပတ်လက်ဖဝါးတွင်မြည်ရဲသောအကျိတ်အဖုတစ်ခုပေါ်လာကသားငယ်၏ကိုယ်အသားသည်မိခဲတမျှချစ်တောက်ပူးလာသည်သားငယ်ကလူးလိန်ခြင်းအော်ဟစ်ညူစုခြင်းငိုကြွေးခြင်းတွန့်လိန်ရှုံးမဲ့ခြင်းလုံးဝမရှိချေပဂရိတင်းငယ်စွာပင်အိယာထဲမှလဲလျောင်းနေသည်သားငယ်နှင့်ရှင်လျက်လဲလျောင်းနေသောရဟန်းတော်အသွင်ကိုဤတစ်ချိန်မှာမတ်ရွှေအိမ်တယောက်တည်းမဟုတ်တော့ကိုဖိုးအောင်ရောသမီးကြီးပါဖူးတွေ့ရ၏မတ်ရွှေအိမ်နှင့်သမီးကြီးကမျက်ရည်ခံခံကြနေသည်ကိုဖိုးအောင်ကမငိုမိအောင်စိတ်ကိုတင်းပြီးတုံရင်သောအတန်ဖြင့်တောင်းပန်၏သားရဲ့
သားဟာအဖေအမေထက်အမြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာအဖေနဲ့အမေသိပါတယ်။သားရဲ့ကျေးဇူးကိုလည်းအဖေနဲ့အမေအသက်ရှင်တဲ့၍မမေ့နိုင်ပါဘူး။ဒါပေမဲ့ရင်သွေးရင်နဲ့ချစ်လာတဲ့သားရဲ့အတန်ကိုအဖေနဲ့အမေမကြားလိုက်ရတာအဖေအမေလို့အခေါ်မခံလိုက်ရတာကိုတော့အဖေနဲ့အမေသေးသည့်တိုင်အောင်စိတ်ကောင်းနိုင်မှာမဟုတ်တော့ပါဘူး။အဖေတောင်းပန်ပါတယ်သားရဲ့အဖေအမေလို့သားခေါ်တဲ့အတန်ကိုကြားပေးရစီ။အဖေတောင်းပန်တာကိုငဲ့ညာပြီးခေါ်လိုက်စမ်းပါသားရဲ့ကိုဖိုးအောင်ကတောင်းပန်တော့အခါသားငယ်သည်ကိုဖိုးအောင်နဲ့မတ်ရွှေအိမ်ကိုတက်လှည့်စီကြည့်ပြီးထို့နောက်အဖေအမေကျွန်တော်သွားတော့မယ်ကုန်းထိပ်ကစကဝါပင်ကြီးအောက်ဟိုနေရာမှာပဲကျွန်တော်ကိုမြှုပ်ပါလို့ကြည်လင်အေးမြသောအတန်ဖြင့်ပြပြသားသားပြောကညင်သာစွာမျက်စိမှိတ်သွားတော့သည်သားငယ်ဝိညာဉ်ခြုံငိမ့်သည်နှင့်တပြိုင်နက်သူတို့ဖူးတွေ့ရသောရဟန်းတော်အသွင်သဏ္ဍာန်သည်လည်းပျောက်ကွယ်သွားတော့သည်အဖွားကြီးသည်အုတ်ဂူထဲမှလဲလျောင်းနေသည့်ရုပ်ကလတ်ရှင်အထုပ်ပတ်တီကိုပြော၍ဆုံးသောအခါအဟောင်းကအသစ်ဖြစ်လာဟန်ဖြင့်စီးကြလာသောမျက်ရည်စကိုပကုံးပေါ်မှမျက်တုပ်ဘဝခင်းတုပ်လိုက်ပြီးတမိဖြစ်သူကလည်းမျက်ရည်မကျတော့လဲဆွေးလျကြေကွဲဟန်ဖြင့်ပူပေါင်းငိုက်ဆိုင်ကြနေသည်မခင်ရွှေသည်သူ့ညံဖြင့်စဉ်းစား၍မမီနိုင်လောက်အောင်ပင်ထူးဆန်းသောအဖြစ်ကိုစိတ်ဝင်စားနားထောင်နေရမှမေးလိုက်၏ဒါဖြင့်ဒီအုတ်ဂူနေရာဟာဟိုးဖွားဖွားတို့ပူဇော်ခဲ့လူသူတော်ကြီးမြုပ်ခဲ့တဲ့နေရာပေါ့နော်ဖွားဖွားဟုတ်တယ်မိန်းကလေးအဖွားကြီးကဖြေ၏တကြီးမင်းနဲ့ရွာသားတွေလာတော့လူသူတော်ကြီးမြုပ်ထားရကမြေပုံကိုမတွေ့တော့ဘူးဆိုတော့ဖွားဖွားတို့သားကိုတကြိုးဖို့တူးတော်ရောဘာမှမတွေ့ဘူးလားဖွားဖွားအေးကွယ်အဲ့ဒါအတော်စဉ်းစားရခက်နေတယ်သားလေးကိုအုတ်ဂူသွင်းမယ်ဆိုပြီးဒီတောင်ကုန်းပေါ်တက်လာတော့လူသူတော်ကြီးကိုမြုပ်ခဲ့တဲ့နေရာမြေပုံနေရာကအဖွားတို့စုပုံတင်ထားတဲ့ဇကဝါပန်းတွေအပုံလိုက်ခြောက်နေတာကိုနေရာမပြတ်ပြန်တွေ့ရတယ်သားကိုမြုပ်မယ်လို့တူးလိုက်တော့လေသူတော်စင်အဖိုးကြီးရဲ့အယိုးစုတွေကိုနေရာမပြတ်တွေ့ရတယ်မိန်းကလေးရဲ့မခင်ရွှေသည်အံ့ဩပြီးအံ့ဩနေရတော့သည်အဖွားကြီးကဆက်ပြောတယ်ရွာသူရွာသားတွေကိုတော့ဘာမှအထူးထွေမပြောတော့ပါဘူးကျုပ်တို့သားကလေးကိုသူတို့ကဒုက္ခိတအစွတ်အားလေးလို့ဆိုထားတော့ကျုပ်တို့သားဒုက္ခိတသေပြီးသွားမြုပ်လိုက်တော့မယ်လို့တကြီးနဲ့စိန်ကောင်းကိုတိုင်းပြီးတော့ဒီမှာလာတကြိုလိုက်တာပေါ့ဘသူမှအာတုပလိုက်မပို့ကြဘူးလားအဖွားမခင်ရွှေကမေးရဲ့အဖွားကြီးကဖြေတယ်လူမသိစေချင်ဘူးလေသားလေးကလည်းကြာရှည်ဖြစ်နေတာမှမဟုတ်တာမနဲ့စောစောဒီလိုနေမကောင်းဖြစ်ပြီးတနာရီလောက်ပဲကြာတယ်ဘဝကူးသွားရှာတာဆိုတော့တကြီးမင်းနဲ့စိန်ကောင်းတို့ကသားကလေးယောဂဆိုးနဲ့ဆုံးတယ်လို့တိုင်တော့ဝမ်းယောဂလားပလိယောဂလားကြောက်ယောဂလားဆိုပြီးတွေးပြီးတော့ကြောက်ကြတယ်ထင်ပါရဲ့မြန်မြန်သွားမြုပ်လို့တော့တိုက်တွန်းကြသေးတာမိန်းကလေးရဲ့ကိုဖိုးအောင်အဖွားချုံမို့ဆိုပြီးမြို့ကဝဲလာတဲ့ဂရီဘာဆောင်ကြီးနဲ့သားကလေးကိုကြနာခြုံပေပတ်ပေးပြီးတော့ကိုဖိုးအောင်ကသားကိုထမ်းဒိုးသားမိကပေါတူးပေါ်ပြားကိုင်းပြီးဒီတောင်ကုန်းပေါ်လာမြုပ်ပြီးတော့မှအပေါ်ကကြောက်ကူတဲလိုက်တာလေရှည်လျားစကားတွေပြောလိုက်ရ၍မောသွားဟန်တူသောအဖွားကြီးကစိတ်ငြိမ်စွာဖြင့်သူသားကြောက်ကူကိုငေးဆိုင်ကြည့်နေသည်ဘလို့စဉ်းစား၍မှညံမမီနိုင်သောဤထူးဆန်းသည့်အဖြစ်အပျက်ကိုဘလို့အပြေရှာရပါမလဲလို့စဉ်းစားနေသောမခင်ရွှေ၏မျက်လုံးကကုန်းဆောင်ကလေးတနေရာဝဲလုံးပတ်လေခန့်အရှိတလန်ကျော်မြရှိမီခံမှန်းရသောမွေကြီးတကောင်သည်မြက်ပင်ပေါ်ကနေရှဲအတန်မြည်စေလျက်ကုန်းဆောင်အနှိမ်ပေါ်သို့ရှော့စင်ပြောက်ွယ်သွားသည်ကိုတွေ့လိုက်ရသည်ဟောမွေကြီးကအကြီးကြီးပဲမခင်ရွှေကပြောလိုက်တော့အခါအဖွားကြီးကဟုတ်တယ်မြင်လိုက်တယ်မွေကြီးကိုတွေ့တော့မှဘာကြီးတာပေါ်သတိရလိုက်တာတော့အမေလို့ပြောတယ်အေးအကိုသားဘော်တို့ကမွေးနိုင်တဲ့နေရာမှာတော့နှစ်ယောက်မရှိဘူးအေးသူမွေးနိုင်တဲ့ပုံကလည်းအခုခေတ်လူတွေကိုပြောပြလို့ယုံနိုင်စရာတော့မရှိဘူးကွယ်အဖွားကြီးစကားကိုမခင်ရွှေကစိတ်ဝင်စားမိပြန်ပြီဘာကြီးသားဘော်ကဘလို့မွေးနိုင်တာလဲအဖွားမခင်ရွှေကမိတယ်မိန်းကလေးကထူးထူးဆန်းဆန်းဆိုရင်တိတ်နားထောင်ခြင်းဟန်တူတယ်အေးဖွားဖွားတို့မိသားစုအဖြစ်ကပြောလို့မယုံနိုင်အောင်ထူးဆန်းတယ်လို့မွေးစရာကြီးအကိုသားဘော်ရဲ့မွေးနိုင်ပုံမွေးကြိုက်စိတ်ကူပုံကလည်းပြောလို့မယုံနိုင်အောင်ထူးဆန်းတာပဲမိန်းကလေးပြောပြပါလားဖွားဖွားရဲ့မခင်ရွှေကတောင်းပန်နေပြောပြမယ်လေအခုမိကလေးအတော်လင်းလာပြီအိမ်ပြန်ကြအောင်ဆိုအိမ်ရောက်လို့ထမင်းဟင်းစားတော့အမောအပန်းဖြေးပြီးတော့မှဖွားဖွားတသေးချာချာပြောပြမယ်နော်မိန်းကလေးအခုပြန်ကြအောင်ဆိုဟုတ်ကဲ့ဖွားဖွားမခင်ရွှေကပြောပြီးအဖွားကြီးသားမီးနဲ့အတူကြောက်ကူကလေးကိုရိုးသေးစွာကြော့လိုက်တယ်အဖွားကြီးသားမီးကသူတို့မောင်ကိုနှုတ်ဆက်စကားဆိုနေစေမခင်ရွှေရဲ့နားထဲမှာကဤရွာကိုသူအမှုထမ်းဖို့လာကန်ဒီမှာအခုခေတ်လူတွေကိုပြောပြရင်မယုံရင်ပုံမြင်လို့မှတ်ရမယ်ထူးထူးဆန်းဆန်းအဖြစ်အပျက်လေးတွေရှိတယ်ကွခုဆိုတော့ပညာရေးဌာနအရာရှိရဲ့စကားကိုနားထဲမှာပြန်လဲကြားရအောင်ရင်အာကြီးတာပုံမွေးနိုင်ပုံမွေးကြိုက်စေးကုပုံတို့ကိုအလုံးအမင်းသိခြင်းနေသောဆန္ဒကိုအိမ်ရောက်မှဖွားဖွားကိုနှဲ့အိပ်ပြီးရင်ကြနာတေးသေးချာချာလေးနားထောင်လိုက်မယ်လို့စိတ်ထဲမှာတေးထားလိုက်တော့တယ်ဟုတ်ကဲ့ပါရှင်ရေပြအိုင်မသူတော်စင်းဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာဆုံးသက်သွားခဲ့ပါပြီဆီယာမကြီးမဝင်းမြင့်ကိုလည်းယူသေးလေးသားလေးရဲ့စောင့်ထိနားထောင်ပေးကြတဲ့
စာချစ်သူပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။